အလုံးပဲမင်္ဂလာပါ free training YouTube channel နေပြီးတော့ကြိုဆိုပါရစေကျွန်တော်ပါ free training YouTube channel နေပြီးတော့ကြိုဆိုပါရစေကျွန်တော် channel ဆိုရင်တော့အတစ်ပေါ့နော်အရင်ကကျွန်တော် education မှာဆိုလို့ရှိရင်လည်းဒီ computer engineering နဲ့ဆိုင်တဲ့ပညာရပ်တွေလည်းအများကြီးကိုတင်ကြားထားရရှိပါတယ်အခုကျတော့ YouTube မှာတင်ကြားဖို့အစီအစဉ်ရရှိလို့လာပါပြီဒါကြောင့်မလို့ကျွန်တော်ဒီအခုလက်ရှိပြောပြမယ့်အကြောင်းအရာကြတော့ AutoCAD 2016နေပြီးတို့အိမ်ပုံတွေဆွဲတာပေါ့နော်အမိုးပုံတွေလည်းအရင်လည်းတင်တာလည်းရှိပါနော် stair ပုံတွေ spiral stair ပုံတွေအများကြီးပေါ့နော်ဒီ AutoCAD အပြင်တခြားသော EDAP တွေ JS တွေ Microsoft Project တွေအများကြီးပေါ့ 3D Max တွေပေါ့နော်အများကြီးတော့တင်ဖို့တော့အစီအစဉ်ရှိပါတယ်ဒါကြောင့်မလို့ဒီဟာကိုပထမဆုံးပြောချင်တာကကြတော့ကျွန်တော် channel တစ်ဖြစ်တဲ့အတွက်ကြာကျွန်တော် YouTube channel အောက်မှာကျွန်တော် video ရအောင်မှာဆိုလို့ရှိရင် subscribe ဆိုတဲ့အနီရောင်စာသားလေးရှိပါတယ်အဲ့စာသားလေးကိုနှိပ်ပြီးတော့ပေါ်လာတဲ့ခေါင်းလောင်းပုံထဲမှာအော်ကိုနှိပ်ပြရမှာဖြစ်ပါတယ်အဲ့လိုနှိပ်မှသာနောက်ထပ်တင်မဲ့ဒီ video lesson တွေအားလုံးတင်တဲ့မြတ် lesson တွေအားလုံးကိုကြည့်ရှုလို့ရမှာဖြစ်ပါတယ်အဲ့လိုမျိုး subscribe မလုပ်ထားဘူးဆိုလို့ရှိရင်နော်ကြည့်လို့ရမှာမဟုတ်ပါဘူးဒါကြောင့်မလို့ subscribe လုပ်ဖို့တည်းမမေ့ပါနဲ့เนาะအဲဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးအနေနဲ့ဒီလိုအိမ်ပုံလေးတွေကိုဆွဲချင်ပါရောเนาะဒါက 3D ပေါ့ဒါဒီလိုအိမ်ပုံလေးတွေဆွဲမှာဖြစ်ပါတယ်ဘယ်လိုဆွဲမှာလဲဆိုပြောပြမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့အခုလက်ရှိဒီဆိုလို့ရှိရင် AutoCAD version ကိုပြောချင်ပါတယ် AutoCAD version မှာဆိုရင်ကျွန်တော်စစတိတယ်ဆိုရင် 2010 ပေါ့เนาะဟိုရင်းလည်းအများကြီးထွက်ပါတယ် 2010 စသည်တနည်းတစ်ကြိမ်ထွက်ပါတယ်အခုဆို 2019-2020 ဒီလိုရောက်နေပြီပေါ့เนาะတကူပြောရမယ်ပါရှင်အကြတော့ AutoCAD 2016ဖြစ်ပါတယ် AutoCAD 2016ကိုတော့ install ဒီရည်ကိုက AutoCAD လေးလာမယ်ဆိုတော့ဒီ software ရှိဖို့တော့လိုပါတယ်ပြီးတဲ့ government ဆုံးနေဒီလိုပုံမဆွဲခင်မှာ command တွေအခြေခံ command တွေတော့ to duty 3D ပေါ့နော် command တွေကျွမ်းကျင်ဖို့တော့လိုပါတယ်ကျွန်တော်ဒီ command တွေဆိုလို့ရှိရင်ကျွန်တော် education page မှာလည်း command တွေပတ်သက်တဲ့အများကြီးပဲလည်းတင်ထားရလဲရှိပါတယ်နော်အဲ့ command တွေရမယ် command တွေရပြည့်တဲ့ခါကျမှကျွန်တော်ဒီပုံကိုဆက်ဆွဲလို့ရပါမယ်နော်အဲ့တော့ပထမဆုံးဒီပုံကိုဆက်ဆွဲတော့မယ်ဆိုရင် AutoCAD 2016ဆိုတာဖွင့်ရမှာဖြစ်ပါတယ်နော်AutoCAD 2010ရှိတယ်ဒါ2016ရှိတယ်ဒီကိုယ့်ရဲ့ကွန်ပျူတာကနည်းနည်းနှိပ်တယ်ဆိုလို့ရှိရင် AutoCAD 2010နဲ့တုံးပါเนาะနည်းနည်းမြင့်နေစပါညာဆိုရင်တော့2016နဲ့ထက်ကိုတုံးလို့ရပါတယ်เนาะအဲဆိုဒီ2016ဆိုတဲ့ဒီ AutoCAD ဒီရာလေးကို icon လေးကို double click နှိပ်လို့ရှင်เนาะပေါ်လာလိမ့်မယ်နော်ပေါ်လာတဲ့အခါမှာဆက်စပ်ချက်ဒီလိုပုံမပေါ်လာဘူးနော်ဒီက file edit အနေနဲ့ပေါ်လာမှာဖြစ်တယ်ပြီးတော့ new တရနေပြီးတော့ကိုယ်လက်ရှိဘာမှမရှိသေးတဲ့အခါကျရင်ပထမဆုံးနဲ့ပုံစဆွဲတော့မယ် comment တွေလည်းရနေရမယ် comment လည်းရတယ်ပုံတွေလည်းစဆွဲမှာဖြစ်ပါတယ်စဆွဲနေဆိုလို့ရှိရင်နော်ပုံမှာအခုလက်ရှိဒီပုံဆိုလို့ရှိရင်တော့အခုတုံးထားတဲ့ unit ကိုလေ့လာကြည့်မယ်နော်ဒီဒါ 3D view ကနေပြီးတော့ 2D view change နေစဉ် view တဲ့ကနေပြီးတော့ top ကိုရွေးလိုက်မယ်နော်ဒီမကလာတွေဖြစ်နေတယ်ဆိုရင် 2D ဆိုကာလာမလို့သိဘူးเนาะဒီလိုကာလာရှိတယ်မလို့သိရင်ဒီ visualize tag ကနေပြီးတော့မှ realistic ကနေပြီးတော့เนาะ realistic ကိုကျွန်တော်ကကြောက် 2D wireframe ချိန်နိုင်မယ်เนาะအခု record လုပ်တဲ့အချိန်မှာဆိုလို့ရှိရင်လည်းဘေးနားကလည်းအတန်ချစ်ဆက်ဒီတနေ့ကုန်တနေ့လုံးအမြဲတမ်းဒီရောက်ွက်မှာအဲ့လိုអော်တဲ့ခါကျရင် record ထဲမှာတော့ဝင်နေလိမ့်မယ်เนาะကြိုးပြီးတော့ပြောချင်တယ်အဲဆိုလို့ရှိရင်အခုလိုမျိုးပေါ့ဆိုရင် file edit file နေပြီးတော့ကျွန်တော် unit တွေပြင်ပေးရမှာဖြစ်ပါတယ်ဒါဆိုဒီပုံရဲ့ plan မော့ဒါကြတော့နော်ဒီပုံရဲ့ plan မှာဘယ်နှပေးလဲဒါဆိုကျွန်တော်မြန်မာနိုင်ငံမှာတုံးတဲ့ unit အကြောင်းကိုလည်းသိရမှာဖြစ်ပါတယ်နော်ကျွန်တော်မြန်မာနိုင်ငံမှာတုံးတဲ့ unit အကြောင်းကပေနဲ့တုံးတာပြအဲ့မှာဆိုလို့ရှိရင်ဘာ lens ကဘယ်နှပေး weight ကဘယ်နှပေးအဲ့လိုပုံစံမျိုးပေါ့နော်အမှဆိုလို့ဒီအင်္ဂါတီတိုင်ကန်ဆိုလို့ရှိရင်12ခွဲ50အဲ့လိုပုံစံမျိုးတွေပေါ့ပေတုံးတာများတယ်ပေါ့နော်နောက်တစ်ခါနိုင်ငံခြားမှာဆိုတော့သူတို့က metric unit ပဲတုံးတာများတယ်သူတို့ကကြတော့ဒီမီတာမီလီမီတာစင်တီမီတာတွေတုံးကြတာပေါ့နော်အဲ့ဒါကြောင့်ကိုယ်တုံးမဲ့ unit ကိုအရင်ဆုံးပြင်ပြရမှာဖြစ်ပါတယ် unit တွေဘယ်လိုပြင်မလဲဆိုတော့ command တွေမှာအကုန်လုံးပါပြီးသားဖြစ်ပါတယ်နော်
Pavida Pipare solution, the little Otoka commanding, Maya de Bu solution, generally the Uju yet the commanding, Ma Otoka commanding, Maya de Bubano, Maya de Bu is the check of my YP, Palu Piochamare. I the Lumia, Maya de Lumishi de Lusu, generality of the commanded Tabula team be my Pipare. As you know. Solution you need Pina Gutiame, you need Pina Kajuru or to get Kusere Kama, the commandiria, Yichibare, the commandiria, Mamime, Meshibene, Suelu, Semibiva, was a commandi, Chibio, Jerua Jara, Yaiteama, Chipano, Ida, the commandi, Maboga Busino, Jerua Jara, Control 9. Now Control 9 headed to commandi, Mobos of Amalu Lumea, Ado, Babisra, Concomandi Hobote, Control 9. Now control 9 call my pipare, command line shiniyame, shine kajaro, you need be my pipare, you need be able to UNN down subiro, yaitea my pipare. Now UNN down yaitea kajai, you know, domo unico, pure by my two archi, decime, engineering, engineering dom genus, so engineer, japila, my pita, treasure, engineering dom of pipare, because the shian jaro, the pila, my pure up pipare, no? Piatinia masolution in scobeto ma pipare, pio centimida millimidaria jaro. No, centimida mida de Kajaro, you know, at the sime mayame. No, aki the engineering major in scobeto ma pipare, pire kajang uki nate, tasolus unit being biwabe. Unit may be in booth, solution, yet here come at you be go tonu yam hobo, no, aja unit being biame. Unit being biya kaja, you know, don't make the bomb yet, ain't bomb pita treasure, two ajaro pili, say, being answer. ไอ้ลิมิวเรชั่นนี่เลยแม่บ่เนาะชื่อเนี่ยก็เป็ดแต่จําไม่รู้ดิยูนิตดิลิมิตดิเปลี่ยนไปอ่ะมาဖြစ်ပါเนาะดิเมสเนี่ยย้ายแท้มาဖြစ်ပါတယ်လိုအပ်လောက်ကစီရိုနေစပြီးတော့သူအပ်ပါရိုက်ကော်နာပေတရာလာပေဘလောက်လဲဆိုတာကိုလမ်းမဲ့ကိုย้ายแท้มาဖြစ်ပါတယ်ပြီးတော့ကောင်းမြင်ခြင်းနဲ့ဖြစ်တဲ့စန်အန်တာအန်တာเนาะအခုကိုဆွဲထားတဲ့ပုံလေးတွေပေါ့ อ่ายูนิตเปลี่ยนไปว่าพี่สมมุติเราไปว่าพี่ส่วนตัวนี้เลียควบไปยึดจีบาเลยปုံนี้จีมาลาเลยเลยไอ้ปုံนี้โปรเจกต์นี้จีมาลาเลยจรุงอ่ะจ้ะรอที่เลียที่ควบไปอ่ะมาเนาะเลียควบไปได้ยึดจีบาเลยถ้าจะเลียควบไปแต่ก็จ้ะรอAR ตรงนี้เนี่ยคอมมานด์นี้ดิโซลูชั่นเทมเพลตมาตะคาได้ยื้อทาลุยาบาเลยเนาะอ่าโซลูชั่นจรุงที่มานิวเลเยอร์อยู่พี่รอคอลัมน์นี้เป็นเนี่ยเป็นมาบ่าวเนาะอาคิบงสระที่คอลัมน์นี้วอรี่เนาะพี่ได้ก็รูปดิอ่าอลุมิวชีเดนัมเมลีดิเนี่ยไปมาဖြစ်ပါတယ်กาลาเรียมาทูญเนี่ยกาลาไปมาဖြစ်တယ်ไลน์ไทม์ไลน์เวทดิรอจรุงไม่เปลี่ยนดีวะเนาะไลน์ไทม์เวทก็ไม่เปลี่ยนดีอันนี้ยูนิตดิเอลียาดิควยไล่มั้ยเนาะลียาดิเลิกม
ဒီကောလမ်းကျွန်တော်ဂရင်းလိုင်းချတဲ့နေရာဆိုတော့ဘယ်အောင်မူတည်ပြီးတော့ဂရင်းလိုင်းဆွဲရလဲချရလဲဆိုတာလဲရည်ကြည့်ပါတယ်เนาะအဲ့ဒါအဓိကဘာဖြစ်လဲဆိုဒီလိုကောလမ်းတွေရဲ့ဆန်းနာရှိတဲ့နေရာမှာကျွန်တော်ဂရင်းလိုင်းချတာဖြစ်ပါတယ်เนาะဒါအများစုပါပဲအဲ့ဒါကြောင့်မို့ဒီလိုင်းတွေဆွဲဆွဲပြီးတော့ဘယ်နှပေးလဲဆိုတော့ဘေးအောင်မှာဖြစ်ပါတယ်သူအဓိကကြတော့ကျွန်တော်ကောလမ်းရ
အဲ့လိုပါလဲမရှင်ပြီးတဲ့ခါကျကျွန်တော်ဒီလိုစာသားရိုက်ထည့်ရမယ်စာသားရိုက်တာကMD MD ပြီးတော့ဒရက်ဆွဲပြီးတော့ကျွန်တော်တို့ကကြာ ABC 1 2 3 4ပြီးရိုက်ထည့်ရမှာဖြစ်ပါတယ်เนาะပြီးတော့စလုံးစိုက်တည်ပြန်မယ်အဲ့ဒါဆိုရင်เนาะကျွန်တော်ဒီ ABC 1 2 3ထည့်လိုက်ရင်ဒီဟာလေးရလာမယ်ရလာပြီးတဲ့ခါကျလို့ကျွန်တော်တို့ကကြာတော့ဒီဂရီလိုင်းကိုဆွဲတဲ့ခါမှာကျွန်တော်ပါမူဒီပြီးတော့ဆ
Kalangu mudi biro sweta rapide to jamulu, jenrugan jado, di kalan yin swembima wo swemino. Kalan sabuda solution, green swemessing, green line dia who yipi yamena home. Now home day and the video green swemessuna, green line dia who yime, kalan swemessuna, kalan dia who yabame. No, kalan bida kaja in general kalan over long silence, rectangle swemme are easy. No, rectangle REC and dark lay sign. 9, gamma, 9. Column sign good tema, 9, gamma, 9, like dread the people lay la, blow less rock, quack, whoopy, and much party. Ulashi, sweat, hard, ponga, jar, two story, baby, she needed, no, 9, gamma, 9, bon. Tame, I could send it, dilu pongi, a jabam, pongu, colles, or the aki pongu, cobade. No, pongu, pongu, sabiro, a gentle pirone, saswele, do our aki bay. ตัวเราปรมาอุโสมะปวยอุทัพฉิบาระถ้าจะอังคีอะติโลปงนี่ซวยเดอังคีปงนี่ซวยปิ๊ดะคาจาโลชิยินโดนอมีซีเวตมะนี่สเวชะตมะนี่จะสเวชะนี่เปลี่ยนตั่วปิ๊ดอกอลัมเบนนี่เปลี่ยนแท้อะเมอีเตเนี่ยเปลี่ยนแรมเมปิ๊ดอมาที่สเวชะปงนี่ถั่วอะเมนั่นกะมะกานิกเกรีอีบีเอ็มเอ็มอีตมะนี่อะจาระที่ไปไลน์นี่วาไลน์นี่อะไรจาระที่อังคีอูเปลี่ยนอยู่เปลี่ยนอยู่ไปแล้วคาจาโลอะเตเอ็มเอ็มอีซาบิดิแท้ไปอะเมอะอะโลမျိုးอ
အဲ့အိမ်နှစ်ထက်လောက်ဆိုမြန်မာပြည်သူလူနှစ်ထက်လောက်ဆိုရင်တော့မဟုတ်ပါဘူးပရောဂျက်အကြီးကိုပြောအဲ့လိုအကြီးဆိုလို့ရှိရင်ဒီမှာဆုံးအာကီထုတ်တယ်အာကီကနေပြီးတော့သက်ဆိုင်ရာနေပုံတွေရပြီးတဲ့ခါကျရင်စိုက်ထက်ကိုမရောက်ခင်မှာဒီဆွဲချတယ်မှာဆွဲချတယ်စောက်ပြီးတော့ဒီကော်လံပြပိုင်းတူသက်ဆိုင်ရဲ့ဆွဲချစပီးတွေထဲမယ်အဲ့လိုမျိုးရကြအနန္တနဲ့ပတ်သက်တဲ့ဟာထည့်ပေးရမှာပ
မဥဆုံးဒုတိယဆက်ဆွဲတဲ့ပထမဥဆုံးပေါ်တဲ့ဆက်ဝဲလို့ပြောတဲ့အချိန်ပေါ်တာပေါ့နော်နောက်ပိုင်းမှာ repeat ထွက်လာတာရှိတယ်နောက်ပိုင်းတခြားတော့ဒီပေါ့နော်ဒီလိုမျိုးအတူကဲ့လိုမျိုးဒီဒရဝင်ဆွဲလို့ရတဲ့ဆွဲတဲ့အများကြီးထွက်လာပါတယ်ဒါပေမဲ့ချို့ကြတော့ပို့ပြီးတော့လွယ်ကူအောင်တက်တာအောင်ဆိုပြီးတော့အမ်သူတို့ကကြ ready made grid line တွေကအစားအဝါတွေကစား ready made လောက်ထား repeat ပေါ့နော်အဲ့လိုပုံစံမြင်းမြန်းဆန်းဆန်းနဲ့ဒါပေမဲ့ ready made ဖြစ်နေတယ်သူတို့ကကြတော့ဒါ autocad ကကြ ready made ဖြစ်နေခုတိုင်းဆွဲရတာအစားဆုံးအကုန်ဆွဲရတာအချိန်တော့နည်းနည်းကြာတယ်ဒါပထမဆုံးအနေနဲ့ကိုကဒီ drawing design ကိုစပြီးတော့လေ့လာတော့မယ်ဆိုလို့ရှိရင်တော့ဒီ AutoCAD ကိုတော့ကျင့်ကြင်ထားဖို့တော့လိုပါတယ်เนาะအဲ့ဒါကျတော့ရည်ကြည်ရဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကကြာဒီကျွန်တော်တို့ကအခုအချိန်မှာဆိုလို့ရှိရင် column ဆွဲလိုက်တဲ့ 9.9 ဒီလို project ကြီးတွေ4 story 6 story 8 story အဲ့လိုဖြစ်တဲ့ခါကျရင် column size တွေပြင်ရမယ်ချိန်ရမယ်เนาะဒါပေမဲ့ဒီ Archie ကကြာသူတာတွေမစင်စားအောင်เนาะသူက drawing နဲ့ design နဲ့သူကကြာတော့အဲ့လိုမျိုးကြာ Archie ကြာတော့သူဆွဲချင်တယ်လို့ပဲဒီ column size က99ဆွဲရင်ဆွဲမယ်တပိပက်လေးဆွဲရင်ဆွဲမယ်သူဒါမှ 2.1 အဲ့ဒါပဲဒါမှ तू ဆွဲပြတဲ့ခါကျရင် ATE ဆွဲထားတဲ့ Archie ပုံကိုဒီ conception ထဲမှာဒီ Archie ပုံကရတဲ့ site နဲ့တွက်ပြီးတော့စောင့်လို့မရအောင်เนาะဒါကြ structure တမန်နေ structure design ပြန်ထုတ်ပြီးတော့ column ဘယ်လောက်ထားမလဲဘင်းဘယ်လောက်ထားမလဲအဲ့ရနေပြီးတော့ဒီ structure ထုတ်တဲ့ဒီ schedule ထုတ်တဲ့အတန်းကိုကျွန်တော် site ထဲမှာတွက်ပြီးတော့တကယ်စောင့်လို့ရမယ်ဆိုတော့ပြောချင်ပါတယ်เนาะအဲ့ဆိုလို့ရှိရင်တော့ column ဆိုပြီးတော့ကျွန်တော်ဒါက copy ကူးပြီးတော့ချမယ်နော်ဒီမှာ main point ကျွန်တော်မဆွဲထားရင် shift right click main between two point main ဆိုရင်ကျွန်တော်တို့ကဒီလိုမျိုးဩ copy and select လို့ shift right click main between two point main point နှစ်ခုကိုပြေးလိုက်တယ်နော်ပြေးတဲ့အခါကျွန်တော် column ရှိတဲ့နေရာမှာလိုက်ချမှာဖြစ်ပါတယ်ရှိတဲ့ဟာပေါ့နော်ဒီဘက်ရကြည့်မယ်ဆိုလို့ရှိရင် column ရှိတဲ့နေရာကိုကျွန်တော်လိုက်ချမှာဖြစ်ပါတယ်။ဒါဆိုကျွန်တော်ဒီလို column တွေဒီလို layer တွေများတဲ့ခါမှာ column ကိုပဲမြင်ချင်တယ် grid ပဲမြင်ချင်တယ်ဆင်လေး iso နော်။လေး iso ကျွန်တော် column မြင်ချင်တယ် grid ကိုမြင်ချင်တယ် under ခောက်ကျန်တဲ့နေရာကိုကျွန်တော်ပိတ်လိုက်တယ်နော်။ဒါဆိုရင် column ရှိတဲ့နေရာဒီလို column တွေဆွဲလိုက်တယ် grid တွေလည်းဆွဲလိုက်တယ်ဆိုရင်ဒီဟာရသွားမယ်။နောက်တစ်ခါကြာလို့ရှိရင်ကျွန်တော် column ပြီးသွားတဲ့ခါမှာဆိုရင်ကျွန်တော်က wall ဆွဲမှာဖြစ်ပါတယ်နော်။ကျွန်တော်စကားပြောရင်အယံမြန်တယ်လောလေလောတယ်နော်နည်းနည်းဖြေးအောင်နည်းနည်းပြန်စဉ်းစားပေးမယ်အခုကျွန်တော်ဆွဲထားတဲ့ပုံကကြတော့ကျွန်တော်တို့ကကျွန်တော် education မှာဆိုရင်တော့ဒါဒီမြန်မာလိုတင် जा ပြတဲ့စာအုပ်တွေ e-tab စာအုပ်တွေ learning productivity တွေရောင်းတဲ့ပေါ့နော်အနေရာတစ်ခုဖြစ် sign တစ်ခုပေါ့နော်အဲ့လိုမျိုးဖြစ်တယ်ဖြစ်တဲ့အတွက်ကြာတာဒီ two story ကကျွန်တော် AutoCAD building design ဒါနေပြီးတော့ရှိတဲ့ပုံကိုကျွန်တော်အခုဆက်ပြတာဖြစ်ပါတယ်เนาะ
但今朝我做个别人的生意，今朝我第今朝我做个别人的生意，收入现在第一步要 stable， 你要 plan 步，我高龙就期间你啥比较衰比较增加它的 productivity 系列，跟外境的时候那外路压巴的，喏，今朝这个碰上比较外路压内嘛的。大家今朝我加了到 free 了三天呐，毕竟说对的保值压力呢，三百的呢保喏，路易先别啦。这个就是养那的 BUDVD 的 solution 呢，它新鲜的多嘛，那添加添加嘛，添加了别添加了七八的。但是这个苦地保养变酸没事咯 ，green 呢就是高粱呢 B 多的，那 B 多的看家人把路没水，那都苦啊家咯。我说没，我说没是那我里要不修没，那我里要有比多啊，里要的备胎的，备胎的是里要讲变配没顺利，俺都要提来没顺利，要的变薄了没。啊，你阿的变薄了没？你阿的变薄了，比来看嘛。哎，所以现在苦地干地话，我有时来看嘛，所以在高粱西的，西的看江阴，就是在秋家了，就是南阳还是说说比来看江阴高粱嘛，西的南里股，哎，所以呢，偏大没有来西的，那年咱们哎，所以呢，偏不一样没。啊，看在秋家路是那高粱西的看嘛，把别人们说了，就是在边南地窝南有块水的，马地南的水路呀，有南的水路来家的喏。如马地南的水没水路先到，把路阿们来收银。他有来年岁没收银地方的六个里下来的，别人看家人，我的个那个吃了嘛啦，吃了嘛是用这种二十股子一路背来没？那一路没有背来没？打的了吧？喏，就这种马地来年岁没收入，媳妇儿嘛收银这种马地来年大年岁别一天没变嘛撇的喏，马地来年大年收入现这种旅游没？别人看家路吸引，就那没得苦背来没？喏，别人别人看家了，就那话第四路。那你比如保值率啊，过 -3 差了嘛，所以嘛，过了嘛，所以保 4.5， 啊，刚 -4.5， 它三个 line 撇掉，比如卡拉比如亚美 ，line 带比如亚美 ，offset 比如亚美，比如非卡拉，卡拉阿比泰卢亚的喏，因为非卡拉嘛，都就是 hash 被切嘛，撇掉喏，比如三个 line 比来没，所以底下水卢亚巴比。马地来嘛 ，solution 呢 ？Step one， 然后 step one 收银 ，general justification 还是把皮你来包装，对吧 ？Top zero 包装，第一包你克里马拉，来你克里马拉，阿个你克里马拉，那那个 scale 几对变率啊？我很少弄没撇的，比如 style 的移动率啊嘞 ，style 过来是到哪嘞 ？style 个我包，喏，好的，啊，所以 general 个 justification 个。这如果不懂品理了，大部分的路径呢是大部分。那答案是没有。但是路线的路没有撇多没，那还是不懂有没有路线的路不能变修呀没。哎，路是这边的，看嘛，底下的嘛是路线，底个人的国家嘛，就底窝的嘛，就到 window 西了啵，他就到 window 来特别亚嘛撇的，他顺起个人来亚的，底的看嘛窝来下多的，喏，那个到 window 太慢，到 window 太不得所以到底到 window 里亚个亚没，喏，到 window 嘛不能背嘞，喏，哎，没有说亚嘛撇罢了，就到 window。啊，这个地呢，地呢，六十年啊，前年呢，涨到八百，就说 YouTube 嘛，变地呢，看价了，这比如放哎，这变楼，变楼比了，变地呢，看人家嘞，嗯，哎，讲，都在地前个明的时候，我们老早洗多把嘞，嗯，洗多把嘞，但是这个呢，地六十年提报，那前年没收入现在。咱们就说讲讲，这特别进步，进步讲讲，大概十万三六年嘛。特定的嘛，批发嘞。大家如果就那种也得 YouTube 也阿个 video 也阿嘛 subscribe 过，内部没吧呢？喏，阿罗内部伢嘞，阿个 comment 嘞一吧，底下的视频啥嘞，视频啥的都伢嘞，所以就特别了，帮侬特别了啊，特别嘛批发嘞。底下我特别了视频啥都内嘞 ，subscribe 嘞内嘞，所以现在就底下什么嘞，什么电脑版嘞，都查到了三个啥的嘛批发嘞喏。反正就那家面以外的些，你叫上岸的文件嘛，就是你拉开的，把那的电电伢一干的比到嘛，片尾嘛批发嘞，喏，阿拉讲。
大家 subscribe 咪不勒么咪巴呢，各位同学经过来，特别罗 share 比巴，喏，比如 subscribe 楼巴，比如先底下那比罗嘛，好比喏，底下那比罗过啊，你来没？比如先么底下把你先 comment 的嘛来写没？亲戚呢，我叫你底下的 knowledge 的 share 加啵喏，啊，所以先阿龙结束的嘛嘞，第二个第七八呗，说明啥嘞？所以 subscribe 楼巴 share 比巴，哎呀嘛。 第三名啥就伢嘞，所以特别多，等于嘛七八嘞。所以说我们西路线的差多，subject个天价嘛七八嘞，一折多，estimate多，包括subproject多，rebate多，这demand多，伢一呗，啊，还有牛西地嘞，啊，但是今年第七八呗，阿龙就是的嘛嘞。